နိုင်မစ်စူရီကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ပရိသတ်တွေခုနားဆင်ရမယ့်ဇာတ်လမ်းလေးကတော့စာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့ရင်ခွင်းနေအပိုင်းငါပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာ။ဝမ်းနာခြင်းလှိုင်းတဘိုးတွေအချိန်ဟုန်ကြီးစွာထလာလိမ့်မယ်လို့ကျွန်တော်မမျှော်လင့်ခဲ့ပါဘူး။မျက်ရည်မြင့်တွေရည်စည်းတန်လိမ့်မယ်လို့လည်းကျွန်တော်မထင်ခဲ့ပါဘူး။ဒါပေမဲ့ကံညမာရဲ့စံပြမှုကိုတော့ကျွန်တော်ဥညွတ်ခဲ့ရတယ်ဗျာ။ကျွန်တော်နဲ့ညမာလေးရှင်မီတောက်တို့ထွက်ကုန်ပစ္စည်းတွေကိုဒုံတဲ့နယ်ချောင်းရည်စိမ့်မှာရောင်းချမယ်ဆိုပြီးအာယုံတက်တွေကထွက်လာခဲ့ပါတယ်။ဖွားမြကြီးငွေကတော့ကုန်စည်တွေရောင်းချပြီးရင်ချမ်းသာကြီးရွာကိုသွားပြီးတော့အိမ်ထွက်လူချင်းနဲ့ပစ္စည်းနဲ့လိုအပ်တဲ့ပစ္စည်းတွေသွားဝယ်မယ်လို့ပြောလိုက်တော့အစပထမတားရှာပါတယ်။ဒါနဲ့ဘာကြောင့်လဲလို့မေးလိုက်တဲ့အခါမှာတော့ချမ်းသာကြီးရွာမှာပြူစားတဲ့သူတွေရှိတယ်။စုံလာဖွားချင်းငွေရဲ့ကဝေးဆနတ်ကျိုးကဝေးရှိတယ်။ယောက်ျားလားမိန်းမလားဟင်။မိန်းမတွေကိုယောက်ျားကဝေးဖန်ဆားပြီးယောက်ျားတွေကိုမိန်းမကဝေးဖန်ဆားတယ်။ဟုတ်ရဲ့လား။ဟုတ်တယ်။မယုံပါဘူးဗျာ။ကျွန်တော်တို့ကလူချင်းတဲ့ပစ္စည်းသွားဝယ်မှာပါ။ရောက်ဘူးချင်းလို့ပါ။ရေစိတ်ကိုလာရောက်တဲ့ကုန်တွေတွေကဈေးတင်တယ်လေ။ရှင်မီးတောက်ကလည်းသူ့မိစားအမေကိုပူဇော်လုံးတဲ့အခါမှာတော့နောက်ဆုံးခွင့်ပြုလိုက်ပြီးတော့အချိန်မလင့်စေဖို့လူကျင်နာဝယ်ပြီးပြန်လာခဲ့ဖို့မှားလိုက်ပါလေ။မောင်မိုးကြွှေကိုဗျာပေါင်းွေမင်းတို့ချမ်းသာရွာကြီးကိုအတူသွားကြမှာနော်။ဟုတ်ကဲ့ဘာဖြစ်လို့လဲဟင်။ဟိုလေဟိုအဲပေါင်းွေဘာပြောချင်လို့လဲပြောလေ။မင်းတို့ရွာကိုပြန်လာကြမှာလားဟင်။ရှင်။ဗျာအမေအမေစိတ်ထဲထင့်တယ်လို့ရှိလို့မေးရတာပါကွယ်မင်းကြီးငွေသမီးရှင်မီတာသမီးတို့ပြန်လာမှာပါအမေကြီးငွေရဲ့အမေကြီးငွေနားမှာသမီးတို့ရှိနေမှာပါစိတ်မချရင်အမေကြီးငွေလိုက်ခဲ့ပါလားဟင်ဟင်းလို့ရုံမာတယ်သမီးရဲ့အမေကြီးငွေမလိုက်ပါဘူးငါသမီးကဟိုးဘဝဟောင်းကအမေရဲ့သမီးပါအမေကိုချစ်တဲ့သမီးမန်းအမေသိပါတယ်လူလေးမောင်မိုးကြွှေကိုလေအမေရဲ့โอ้อเมตั้วกันนี่บาริပြောနေမိပါလေကွယ်ตั้วจาตั้วจาအမေရွာဝါကနေမျောနေမယ်เนาะသမီးတို့ဟုတ်ကဲ့ပါရှင်ဖွားငွေကိုကျွန်တော်တနာတယ်ဗျာသူစိုးရိမ်နေတယ်အရင်တုန်းကရှင်မီးတော့တယောက်တည်းမိုးဘော်ကကြလာပြီးတော့သမီးဖြစ်နေရှိနေတာအတိတ်ကိုပြန်ပြီးတော့တတိမရတော့တဲ့မိခလေးကို9နှစ်တိုင်တိုင်သမီးရင်လို့စောင့်ရှောက်ခဲ့တာလေနောက်ထပ်ကျွန်တော်ထက်ရောက်လာတယ်သားလိုချစ်ရှာတယ်စောင့်ရှောက်တယ်ဒီသားသမီးနှစ်ယောက်ကိုသူ့ရင်ခွင်ရှိပြန်မလာမှာသူစိုးရိမ်တာပေါ့ဗျာဘာလို့လဲဆိုတော့ရှင်မီးတောင်းနဲ့ကျွန်တော်ကအသွေးတူအမွေးတူလူငယ်ဖိုးနှဲမလေးတနေ့မဟုတ်တနေ့ဒီရွာရိတ်ကထွက်သွားမှာကိုစိုးရိမ်နေတယ်သူကအဲ့ဒီလိုနဲ့ရောင်းစရာရှိတာတွေအားလုံးရောင်းချပြီးတော့ကျွန်တော်နဲ့ညီမလေးလည်းဈေးပြန်ပဲ့တောင်ကြီးဆေးပြီးတော့ဒုံတဲ့နယ်ချောင်းရည်စီတိုင်းလိုက်ပါလာခဲ့တယ်ဗျာကြည့်လိုက်တဲ့ရွာကြီးပြမြို့လေးလာမှိတ်ရတယ်။ဈေးကရွာကြီးရဲ့အလင်းမှာရှိပြီးတော့ဈေးရဲ့အပြင်မှာတော့စားတော့ဆိုင်တွေလည်းအစီရေပေါ့ဗျာ။ရွာလေးကအိမ်တွေကလည်းအိမ်ကြီးအိမ်ကောင်းတွေပဲရှိတာကိုဗျ။ရွာလေးကိုဖျက်ပြီးတော့အထယ်ဆိုင်ဘက်ကိုအရင်ဝင်လာခဲ့တယ်။ညီမလေးဘာလို့ကျင်းတော့။ညီမထမိန်တစ်ထည်လောက်လိုချင်တယ်။တော်တော်လာလာရှိရင်ဝေးရအောင်မောင်ကြီးရဲ့။မောင်ကြီးဒီရောင်လေးရော။ဟာတော်လုံးအားကြီးတယ်ကွာ။ဒီအပြာရောင်ရောအဲ့ဒါကျတော့လူကြီးစံနေကွာဒီပန်းနုရောင်လေးရောဟင်ကောင်းတယ်ကက်ကြည့်စမ်းအဲ့ဒီခါမှာအထည်အမျိုးသမီးကအမျိုးသားကအရှောင်ရွေးတက်သားပဲရှင်ဗျာကောင်းပါလေအခုရွေးတဲ့အစင်ရောင်ကညီမလိုအသားဖြူတဲ့သူနဲ့ဆိုရှင်ရင်လေးနဲ့လှတယ်အထည်အမျိုးသမီးရဲ့စကားကြောင့်ကျွန်တော်တို့နှစ်ယောက်လည်းတယောက်ကိုတယောက်ကြည့်ပြီးတော့မျက်နာပူနေကြပါတယ်ဒါနဲ့ကျွန်တော်ကအထည်တွေကိုရှင်းပြမလို့လှုပ်လိုက်တော့မောင်ကြီးထားလိုက်မောင်ကြီးကြိုက်တဲ့ထမိန်လေးပဲယူလိုက်မယ်အမဘယ်လောက်ကြလဲရှင့်350ကျပ်ပါညီမအင်ဂျီစာလေးတွေရောကြည့်အောင်လေမောင်ကြီးအတွက်ပစိုးရှင်မီတောက်ကထမိန်တစ်ထည်ကိုယူရင်းနဲ့ယူရီယာပန်းရိုက်ထမိန်တစ်ထည်ယူပြီးကြတဲ့ငွေရှင်းလိုက်ပါလေဟိုဘက်ဆိုင်သွားကြည့်ကြမယ်လေအဲ့ဒီနောက်မှာတော့ရှင်မီတောက်အတွက်ပိန်နံဖနက်တရံဖွားမြကြီးငွေကြိုက်တဲ့ဂရုယုံနဲ့နနက်ယိုဝယ်ပြီးဈေးပြင်ကိုထွက်လာခဲ့ပါတယ်ညီမလေး
ရှင်းမောင်ကြီးဟိုထမင်းဆိုင်မှာမနေ့စားစားကြမယ်လေစားလေမောင်ကြီးရွာထမင်းစားနေကြမို့စိုက်ထမင်းစားလို့မှရမလားမသိဘူးနော်စားလို့ရပါတယ်ကွာလာလာလာထမင်းဆိုင်ရဲ့နာမည်ကပြန်ဆုံမဲဆိုတဲ့ထမင်းဆိုင်မှာအကိုတို့ဘာစားမလဲခင်ဗျခောက်ဆွဲကျော်ကြာစံကျော်ထမင်းကျော်ရိုးရိုးထမင်းအကုန်ရပါတယ်ခင်ဗျအေးညီလေးထမင်းနှစ်ပွဲလောက်ကွာဘိုင်းနဲ့စားမလဲကိုအဲငါဟိမဲလောက်လိုက်ညီလေးအဲ့ဒီလိုနဲ့ကျွန်တော်တို့လည်းထမင်းစားနေတော့မှတော့လူတယောက်ယောက်ကခိုးကြည့်နေတယ်ဆိုပြီးစိတ်ထဲမှာခံစားနေရလို့မျက်နှာချင်းဆိုင်ကိုလှမ်းကြည့်လိုက်တော့မျက်နှာကိုမျက်နှာတို့ပေါ်ဝါကြီးအုပ်ပေါင်းထားတဲ့အမျိုးသမီးတယောက်ကကျွန်တော်ကိုစိုက်ကြည့်နေတယ်လေကျွန်တော်လှမ်းကြည့်လိုက်တော့သူကထမင်းကိုငုံစားသလိုလှုပ်ပြီးအမျိုးသမီးရဲ့မျက်နှာကိုမမြင်ရပေမဲ့သူမရဲ့ကိုနေကိုထားကအလှပရှိမှန်းသိတာလေလွေဖောင်းတလုံးကိုလွေထားရင်းနဲ့ထမင်းစားနေတာစာရင်ကကျွန်တော်ကိုလေမကြခဏခိုးကြည့်နေတယ်။သုံးကလောက်အကြည့်ချင်းဆုံးသွားတော့ရှင်နှင်းမှလည်းအမျိုးမြင်မသိတဲ့အစိစုံမှုတစ်ခုဖြစ်လာတယ်ဗျာ။မောင်ကြီးထမင်းမစားပဲဘသူကြည့်နေရလဲ။ဘသူကိုတွေးလို့တော့မောင်ကြီး။မတွေးပါဘူးညီမရဲ့။အပြင်ကလူတွေကိုလှမ်းကြည့်မိတာပါ။ထမင်းကိုဝယ်စားလူတွေရှောက်မကြည့်နဲ့။ဘာလို့တော့အမေကြီးငွေပြောလိုက်တယ်လေ။ဒီရွာကြီးမှာပြူစားတတ်တဲ့မိန်းမတွေရှိရဲ့တဲ့။ဟုတ်ပါပြီဗျာဟုတ်ပါပြီကျွန်တော်ထမင်းကိုစားရင်ကမျက်နာမူရာစပွဲကိုကြည့်လိုက်တော့ခေါင်းကိုပေါင်းထားတဲ့မျိုးသမီးကကျွန်တော်ကိုငေးဆိုင်ပြီးတော့ကြည့်နေတာကျွန်တော်အာယုံနှင်းမှလည်းတဏီယာမှာမြင်မှုသလိုခံစားနေရတယ်သူမကထမင်းမစားဘဲနဲ့ကျွန်တော်ကိုကြည့်နေပြီးတော့ကျွန်တော်နဲ့သူမကဝေးလာတာမဟုတ်ဘူးလေကျွန်တော်လည်းရှင်နှင်းမှတက်လက်လက်ဖြစ်လာပြီးသူမကိုပြန်ငေးကြည့်တော့သူမကကျွန်တော်ကိုငေးရင်နဲ့မျက်လုံးအိမ်တွေကမျက်ရည်တွေစီးကြလာတာကျွန်တော်မြင်ရတယ်လေမျက်ရည်လုံးတွေကိုသူမလက်ခုံနဲ့တုပ်ပြီးတော့နှကန်းတစ်ခုချာမှာတုံနေတာတွေ့ရတယ်လေအဲဒီမှာမျက်နှာအုပ်ပေါင်းထားတဲ့တပတ်ကရုတ်တရက်ရှော့ကျသွားတော့သူ့ရဲ့လက်နဲ့ပြန်ထိုးပြီးတော့တင်လိုက်တယ်ဟမ်သူ့ညာဘက်ပေါ့ပေါ်မှာစပယ်တင်မဲ့လေးပါလားသူကျွန်တော်ကိုငေးကြည့်နေတာမျက်ရည်တွေစီးကြနေတာစပယ်တင်မဲ့စပယ်တင်မဲ့ကျွန်တော်ရင်းနေဘူးတယ်ဗျာစပယ်တင်မဲ့ကိုကျွန်တော်တစည်းစိမ်ကြည့်ခဲ့ဘူးတယ်ခေါင်းထဲမှာဟိုတဝါပုံရိပ်တွေမှိန်သွားလိုက်လင်းထိန်ပြပြင်းလာသလိုရှိလိုက်ပုံရိပ်တွေလူရောင်စုံတွေတချင်းတွေဟောခေါ်တဲ့တွေကျွန်တော်နားထဲမှာပဲ့တင်ထက်နေတယ်မောင်မောင်မောင်ရေမောင်မောင်ဒီတန်ကျွန်တော်သိတယ်ဗျစပယ်တင်နဲ့ပါပြင်ပေါ်မှာကျွန်တော်အနမ်းနေချွေခဲ့ဘူးတယ်လေမင်္ဂလာအိတ်ခံဝေးပြီးတော့အယူကျိုးပြဲလဲကြသွားရတာလာရောင်ဆိုလာရောင်ဆိုကျွန်တော်ထမင်းစပွဲကနေစက္ကနေရက်လိုက်ပြီးတော့ခေါင်းအပေါင်းနဲ့ကျွန်တော်ကိုကြည့်ပြီးမျက်ရည်တွေကျနေတဲ့စပယ်တင်မဲ့နဲ့အမျိုးသမီးရှိရာကိုသွားဖို့အလုပ်ဟုတ်တော့မောင်ကြီးမောင်ကြီးဘာဖြစ်လို့တော့မောင်ကြီးမောင်ကြီးရေစပွဲခုံအစုံကိုခစောင်းနဲ့တိုက်မိပြီးပကံတချို့မှောက်ခွေသွားတယ်ဗျာကျွန်တော်ခေါင်းလေးစုကနေဖြစ်သွားတယ်ဗျာလက်ရောင်ဆိုလက်ရောင်ဆိုကျွန်တော်မတ်တက်ရက်ပြီးစပွဲရှိရာကိုကြည့်လိုက်တော့စပယ်တင်မှဲ့နဲ့မင်းကလေးကမရှိတော့လက်ရောင်ဆိုလက်ရောင်ဆိုမောင်ကြီးမောင်ကြီးမင်းဘယ်ရောက်သွားလဲကွာဟောဒီမှာလေနောင်ကြီးတို့ညီမလေးတို့ဒီစပွဲမှာစောစောထမင်းစားနေတယ်။ဟိုမျက်နှာတပတ်ပေါင်းထားတဲ့အမျိုးသမီးလေးဖေဘေးရောက်သွားလေးဗျဟမ်မျက်နှာတပတ်ပေါင်းထားတယ်ဟုတ်ဟုတ်ပါတယ်ဟုတ်ပါတယ်လွေးလွေထားတဲ့အမျိုးသမီးလားဟုတ်ပါတယ်ဗျဟုတ်ပါတယ်သူ့ညာဘက်ပားမှာစပယ်တင်မဲ့နေပါထမင်းမုံငွေထားပြီးတော့ထွက်သွားတာပဲဗျသူ့ကြည့်ရတာအတော်လေးစိတ်ထိခိုက်နေပုံရှားတယ်ခမောက်နဲ့တီလာဟုတ်သူလာရောင်ဆိုကျွန်တော်အားလုံးကိုမှတ်မိသွားပါပြီဒါကျွန်တော်ချစ်သူလာရောင်ဆိုသူကျွန်တော်မှတ်မိနေတယ်မှတ်မိလို့ငေးကြည့်ပြီးတော့မျက်ရည်ကျနေတာပေါ့ဗျာကျွန်တော်ကမှတ်မိတယ်လို့မှတ်မိတယ်လို့ ਨੇ တွင်ငေးပြီးတော့ကြည့်နေမိတာကျွန်တော်အားလုံးကိုမှတ်မိပြီဒါကျွန်တော်ချစ်သူလာရောင်ဆိုကျွန်တော်တို့နှစ်ယောက်ရဲ့မင်္ဂလာပွဲမှာရှုတ်တရဲ့နှလုံးရက်ပြီးတော့လဲကြသွားတာလေသူမကိုကုသွင်းတကြိုခဲ့တယ်သူမမတည်ဆုံးမဲ့တကြိုခံခဲ့ရတာကျွန်တော်အုတ်ကိုဖောက်ပြီးသူမတက်ကိုကဲဖို့ကြိုးစားခဲ့တာကျွန်တော်
变成我们村镇那个皮条客的票。老马罗，某年一说的，送你几块钱空的来等，见到家里伢的，见到蓝妈妈对着面留了一个眉笔着，一边落泪下来。某年一说的可单娘，露露来几米着，一瞅这个白皮，心怀等的二皮拉的你妈哩，他你妈哩心没着吧啦？见到心没着过来等你的。毛子，毛子，小宝，毛子耶，毛子。你妈哩，去哪里喏？毛你变哪个没？去哪里喏？见到谁那个别问哪边着，三姨娘我来下的。谁个烟我记着，你呀能下个边没？见到前头那样说过，没对个要边。阿苦罗，见到面来给干的下个的，都也得不呢？哎你这的，见到那天嘛喂，见你这边。都把路见到门第一呢，脱皮给他嘞。见到门第一烤鸭没嘞？偏奶奶那苦瓜罗，见到呢新米粥呢，前面都三里了面米罗，天绿皮罗，没烤被脱皮多大了？闹得切，见到个自家表路没样奶奶，六块钱新米罗了。地家大罗，那样说一袋新米新米来说了，地家大皮皮。你妈哩新米粥个第二天炒给伢了。苦老酸咯，我你肉麻呗。今朝来听你聊你肉麻呗。都要个嘛，偏要帮啦。小哥多的也是多，都对麻烦哩。小哥小辈，旁边警卫都打地段人咯。今朝个第三买的六路票价哩么啦？那样说话哩，没对路么撇步哩。今朝这个刚三多开大苦咯，你妈哩心没着，哪里嘛么好不？刘江看咯。新米粥是一个浙江沙县亚麻呗。你妈哩，俺吃这个面条嘛，这个扁米粥得里亚给他吧，没有顺便查给他，没好包过啊。苦吃点小锅大杯，江城新米粥嘛一边。大妹妹，俺担当面条说来些年的是你，老太表没看那不你妈哩，等你忙起江城我，那边有新米粥帮没？二楼呢，今朝嘞，苗林那我来下嘞。苗林嘛，那样说也得帮我别下别着，对面家的二楼，修路来没给嘞。你为就着三家的妈的要个，今朝西阿哥来别着，给有那打算没得别。哎的，看伢那没不露口容别，今朝那没木家哦，水门上路靠巴的别，看伢苗的米的要个想你家么啦？后巴的别，好的得帮搬些嘛。都对面来，这不那个小东好不偏，偏，可都你他个，闽南的看我不往那包那里偏，闽南都不往白羊农偏，偏羊偏，偏羊农，他说都嘛白皮细巴的嘞，我绿牛羊都弄绿他那边，碰那么帮么啦？好的偏好的，碰那帮面么听偏？哦，阿里苗子咪个。就在个水边咯，摸到这个剥开那一边，别个拉拉拢拢没着么表布边，比如我来我你的，哎呀，摸到这个来剥开那边，等下路说比如就晒干个了没有边，摸到的什么摘到了棉那一边，哎，里摸到白有段那边，嘿，提摸到个狗奶奶摸到边，哦，当然没叫那多了棉嘞，白马晒里头么对不边，他说钱不老细皮那边，嘿。这哪一块老多细皮？这诺毛多是不比巴那边，这诺新西卡比巴没？二里路呢？这诺嘞毛多的细包谷带皮肉，没加根可以带呢？高棉细里巴的毛多个，另外长叶边谷粗块皮，当一路天涯的棉那谷木皮肉，毛多个肉现在的就马塞，路前路带肉，这就公内里个公内谷吃。二里路呢？可以带里个没棉肉，谁个哈？多人后背个倒霉个，给人骗来的。今朝嘞，刘四家嘞家人嘛，生米肉，吃都那样说过，送人给那边，不都嘛嘞没对家，这夜那夜冬夜，这干的爷爷三年前了，这干的爷嘛，没面样的皮腰里个，几串内容没了，把我感觉这波嘛是给人嘞，这波钱个没你得不了边，地段皮肉算嘞。这弄水果小下来嘛吧，小人你妈李爷老嫁给别人，这就要个留一个对的，别多让面来米肉，
ไม่ได้รู้เลยอะไรเลยเนี่ยจันโอเลยมอลล์มีอะไรก็ยาวลากันเลยเส้นทางจีราบอลเลยลายองสูอัตเตอร์ชินเลยทำไมสาบด้วยลูซี่อาลูนักกูต้องรู้ชินยามีเลยตัวมาเอ็นชีเลยเผยชีเลยไม่สวยชีเลยชิดูจันโอชีเลยบ้าจังที่ลูตันยองเซนยังเว้ยมีด่ายังเว้ยกูพี่มาลากันเลยไปลูลูเวชดูชีลูเลยมอลล์มีอะไรเส้นใจใจดูไปกูชาบิลูมาไม่ตัวยังโน จันโอช่วยแม่เองก็เป็นว่าจีอาเม่ช่วยแม่เองมาลายองสูเองยิ่งชีเดลีตัวเองไปพูนอจีเลยชีเดช่วยแม่เองเลยเป็นเหี้ยเช่นเช่าหนีมาบ่แค่ด่ากันจันโอมาเป็นสัมผัสจันโอเม่ท่านเองใช้ยาลดคู่ลมเอสบีจันโอไล่ชาเกเรน้าสมาร์โรมอลล์มีอายุเลิกกันสาวห้องใจจีมาจันโอเช่าตัวฮาบิโรลดคู่ล็อกมีด่ายังแก่จีมีเดียบ่อะไรลุงเน่จันโอเน่สาวเป็นเช่น สกับพี่นี่จ้าลงใส่เนื้อกูรูดีเอาเวลาบีโร่สาวดีกูจีนี่เลยมีดามมีดมีดชูกาเลยสาวผู้ดีก้าวหน้ามาเวชินี่จ้าบ่สเปนสุพานีลูกาสาวได้เป็นเช่นตรีกูมีเดลีตรีลูรูดอมาจีเรอันนี้สาวศิลาบีมีชีวิตรายได้ยี่ลูเจียนโอเชงกูมามาบีไม่บีจะไปเล่าดูสาวยามไม่บีตัวจันโอกูจีเอเน่จันโอนาตูลาบีโร่ ขมยาก้าช่วยไม่เหงาละเขาบาร์เลยขมยาขมยากูช่วยไม่สมบูรณ์ละเขาบาร์เลยเปล่าช่วยไม่สมะขมยาก้าฮะงั้นโซงามยูรูเลยงั้นจีรองเลยกว่างั้นจีรองเอ้ยงั้นจีรองไม่งั้นจีรองเนาะหัวหน้าเลยจ้าตั้งยังยี่ห้าฮะทรายได้ยี่ดีลูกาทรายได้ยี่ไม่สวยละเขาบาร์เปล่าจู่ๆจีนเชียงกงจะกระโดดกันนี่กวยตัวละ อดูจ้าบีบีอ่ะเก๋ขมยาโก้ไม่เสียบีอ่ะไหมตั้งยังไงก็ช่วยไม่ส่งเนี่ยจันโอรู้ก็งั้นส่งลูกคนนี้ได้บีอ่ะจู่ตั้งยังไงก็ตั้งตัวมาลงอ่ะก็พยายามปฏิเสธด้วยสีดาบีอ่ะเก๋ตั้งยังไงเฮ้ยปู่กูก็กูขึ้นมาตัวเล็กกว่ามันเลยไม่มาหรอกจีมาส่งสาวเพี้ยนชีลงเงินกูเล่าด่ากว่าอะไรลูกเนี่ยจันโอเนี่ยตั้งยังไงเลยสาวใส่เนี่ยก็ชั่วลาบีอ่ะที่ไม่ใช่ตะกุมาที่ไม่ใช่จ้าเลย จันโอการอเฮงเอาเฮียรีเน่สานี่ละจันโอเชิดูลายองสุกายอสายต่อยมาเส้นพี่บ้ามลาบยามองสูไม่เนี่ยงาแต่ไม่ใช่สิเด็กกว่าไม่คู่บาลูนี่เลยงาลุ่มชีบกว่าเอ๊ะท่าสุดด้วยไม่งาจะเทมันนี่กว่าพี่บ้ามลากว่างาลุ่มเนี่ยเพียงยากาสาบีโร่ต้องจีกายามากว่างาพี่จะเด็ดจริงๆลุ่มไม่เหยียบพี่จะกูจุดยานยามาเต็งยี่เนี่ยกว่า เฮ้ยพี่อาเซเลกว่าโอ้ต้องมาแค่เนี่ยน่าจะน่าไม่สุดเลยสิเลกว่าอีบ้าเมื่อตีนี่เล็ดดีมากกว่าอีเมียสะดวกกว่าลูกยานี่ทัศน์รู้ไม่กูได้ไหมสะได้สยบชาบีโร่ลูกกว่าเนาะอ่างาสะเพื่อนี่อันนี้สิ่งนี้จะจับอีกว่าอาดาวเองอยู่บ้านเลยกว่างาไปตามเลยก็ไม่ใช่มาบูกว่างาเลยสะดวกเต็มเต็มเลยห้องนี่เนี่ยเนรเลกันเนี่ยจับอีกว่าที่เด็กก็สะกงเคยบีโน่ ไม่เป็นไรเนี่ยอบราเส้นดีไม่กว่าเก๋ถ้าสุดเลยที่ลูกสมัยงานของอาชีพไม่ไม่ทรายได้รู้บ้างกว่าจันโอพี่มีดูเส้นทางยาพี่มีบ้างจันโออยู่เฉยๆจันโอชิดูลายองสูงกว่าชาบุลีเอริลูเน่ใส่ยงงูชาวโดจันโอสาวยันเน่พ่อหนึ่งดาวมีเอาไว้เทเรติดดาวกูสเวลโลจันโอชี้กันเลยพี่เจ้ากูเข้าเวงเข้าช่วยสัญญาพี่มีดูชี้เลยเดียวนี้สาวโน่กงปีดาวบิลี ที่ลงไต่ผู้ด้วยที่เดินเชื่อไปมีดมาด้วยเลยลูราเรียสิไล่ที่บ้านยานีตรงไหนก็ร้องงี้ก็พี่เสือพูดได้อารมณ์สักคนมาแต่งสีบีโร่ไม่เสือไปเลยที่น้ามาโร่ลูเจนเท่าไรด้วยพูดวันนี้ก้าวสู่มีดมาเสือพูดเส้นทางวิ่งกันซาลารีเน่ไม่เสือไปบีโร่จันโอพี่เสือใจเด็ดสิ่งสาดเดินไล่ที่ปัจจุบันเสือดูดีชอบไปบีโร่เสวิ่งกันงูสัก ตีอยู่สองคนเนี่ยทายาลูกชอบไปไม่น่าไม่ได้มีเนี่ยลูเจนุยอาลุงอ่ะจู่ๆจู่ๆดูรีสุดโอ้แต่ข้าพี่เลยจ้าเนี่ยคุณเจ้าตีอยู่สองในนี่ลีตัวเนี่ยเนี่ยสาเจ็บผู้เป็นลูราวะยานีงานไอ้ทุโร่สมัยงานอาลุงเจนเจ็บปีตัวเลยบ่ะแสดงดาวกูเชื่อใจจ้าเลยอะไรลูเนี่ยชิมูชูนายเวนนายวิโร่ที่นี่เนี่ยกำลังไม่เสร็จด้วยเจ้ามีแสดงยินดีมุ่งเชิงเชื่อเราเลยลีอะไรมา พี่จะไม่น่าไม่ได้มีเนี่ยพูดทารุ่ยก็ต้องมาแค่เนี่ยน่าจะน่าไม่สุดเลยพี่จะทายาลูรีกูบูลาลานี่ชีบีสัญญาเนี่ยกู
Turugo Pilate. Erilune, Patama Nyamaro, Turu season Tari Sagoga. Geno Piazagoro, Turia Nyama, Sin in Lagedebia. Poginema, Lako Danui, Shani Dabi. Tingagent Raida, Naji Donio, Samani Jagaba, Wanda Luno. Piazza Minari, Piazza Minuido, Upe Darile. Wanda Luma Sume. Piazaga, Name Jadoribia. Eri Piazago. Now, Yama, Pianga, Bibode, Tonsu Jari. Gangongeno, Puegale, de Tedurelli. Erilone, now so Yama. Tomacane, Nauta Name, Sude, Piazago, Piangabu. Judy, Jinya, Ladybia. Sabanshin, the Tigale. Wana aya, Shaula, Bido. Eri Samabe, Sia, Najirone. Sayadi, Goneti, Guni, Bibu. Nida, Yakane. Kungajigale, Druzane, Lifeway, Biore. Molamia, Sao Pianchi, the Tigale. Sayungu, Lailarelli. Genogo, a low pigeon lure. Geno, Sinamelu, Pule de Bia. Mudakin Sia Shia, Tuga Yago, Geno Asha Tula Kelade. Miolin Chedrigo, Libio, Shani Mibili. Shoni Pisi, Mioni Pisi. Chidu Lion Sodre. Agoya de Cocugo, Geno, Mioline Mi. Tilone, Kalamata Opega, Tuga Sore Shago, Geno Shodwagere. Ludia Nubialu, Genole, Chahoni de Cu Shiago, Shaulare. Chansi Yu Yelulo, Mishiwauli. Wabin, Debinui, Onire, Chambielu Niaji. Dee Shimaro, Shimi Enine, Klimali Dioga. Pugalam Yuokone, Chebionira, Duyari. Namali. Pakisa Shilule. Siaji Shilamatino. Pesiaji U Pura Valeshi. O Oli, Mudakin Abas Yajiva. Apula, Shibareshi. Abas Yajine, Duyin Luba, Namali. Era Piovivala. Hokeshi, Kanali. Shemi Egine Klimaliga, Deno Pago, Wenwabi, Namani Lau Jaro, Piao Larili. Mila Yare, Mingwenjao, and our letting Jolly Jodori. At the Guzi Lau Shide, a poor deal, Karunga Pyongyong, Ingwa Diga Pi, Miena Male, Paye Tura de la Tiao, Isamari, Tura Yebia. Bubi and Obo Gaunagaro, Tuba Wenyema, Mizuriga, Papian Tommy, Wine Ben Nidawe. Tula Mala Dode, Lepian Lau Dode, Muri Alo, Degego, a Jesa, a Somabia. Maya, Bea Legui. Shangunga Larava Siaji. Mena Mega. Shimis on no covaricamia. A coup, but don't it, Dujin Lodo. Siaji, Mudaki, Siajine, Dujin Lova. Pedu Lule Darongue. A Miji Bacamia. Bealo. O, Shimia Yanche, Satega Mijiva. Pagisani, Lagirangua. O, Chijin Lubakamia. Chijin le Chili. Mishigam we got, Gambo, Gamwa, Nanza. A whole no gum we got, we howdy. Murigo Chibo Mohusiai. Tabshin Barongua. Pigeon Lakana, Chijin Luba. Erilula. Hogeba. Ke, Tasule. Lawana pet, Tonizer? Minga, Bahu Dijina, Legua. Geno, Geno Chidugo, Pianduyam Laluba. Dulimi. Pia? Dreamy, hola. Now that the Kuwe Miro. Geno Ru, Piami Nyajamala. Apojiga, Kango Shambia Rebia. Mingale, Dugo Chide. Dugale, Mingo Chide. Tabi me, Menyaro. Tasu. Tu Timala Shimala Sai. Me piano gua. Siaji Gongli. Piano. Geno Piamarome Siaji Gemia. Hori Nuanu Bunga. Truri Taupode, Lurava. Nuanu Bung Tabido Piano. Ho Hogebakamia. Gongli. Me Gemia Pandawango, Nanguin Shabido. At the Shiuma gua. Eda Garo. Hori Melude, Nuanu Jesu Jom, eh gua. Upon with the king Siajiga, a read the come piovi, Muri ne to denope winoribia. Shemi inine kalima ligaro. Tenogo, niji lubo. Hogebabia, tinima breathed with nothing yare, salanigaro. Sayedu, monu maitani, eh? Shingweni sure salani, a pangawe pibare. Celebido, a pine chalk or tense pima pillow. Samuel nothing, abi jabombia. Prison ya alume, say chenajin, goi jamajin, pizombido. Siwa lalabamia, tijela, tude, jiwa, jaba, sebiang.